COVID အတွက် iHealth ကိုယ်တိုင်စစ်ဆေးဆန်သမှုကိုဘယ်လိုလုပ်သနည်းစစ်ဆေးဆန်သမှုမစတင်မီတင်ရက်လက်များကိုစီကြောပါဘောက်ဆိုဖွင့်ပါ တင်ဆန်သမှုတွင် swab ဂွန်းလေးနှစ်ခုပါစီသည်အရေပလင်းနှစ်ပလင်းနဲ့ test strip ဆန်သမှုအချောင်းနှစ်ခုပါစီသည် swab ဂွန်းလေး၏ထိပ်ဖြားကိုမတိမိစေရန်တတိထားပြီးအထုံးမှ swab ဂွန်းလေးကိုဖယ်ရှားပါ swab ဂွန်းလေးကိုတင်းနှာခေါင်းထဲသို့ညင်သာစွာထည့်ပါ တင်းနှာခေါင်းပေါက်အတွင်းမှ swab ဂွန်းလေးကိုစက်ဝိုင်းပုံဖြင်းညင်သာစွာလှည့်ပါ အစွန်းများကိုပုတ်တိုက်ပါ အနည်းဆုံး၅ချိန်၁၅စက္ကန့်လှုပ်ပါ။ဆွပ်ဂွန်းလေးကိုဖယ်ရှားပြီးအခြားနှာခေါင်းပေါက်တွင်ထည့်ပါ။အရင်ကလိုစက်ဝိုင်းပုံစံလှည့်ပါ။အနည်းဆုံး၅ချိန်၁၅စက္ကန့်လှုပ်ပါ။ဆွပ်ဂွန်းလေးကိုကင်ထားပါ။ထူးပစ်ပိုက်ဘူးကိုယူပြီးပိုက်ဘူးကိုဖွင့်ရန်လိမ္မော်ရောင်အဖုံးကိုလှည့်ပါ။ဆွပ်ဂွန်းလေးကို ทูบสไปบูเดแท้ပါซอฟกุนเล่ไถ่ผาดีทูบสไปบูออกฉิที่ยောက်ยันตีจาပါซิอเนซง15จิ่งมวยပါซอฟกุนเล่แท้กะอเยมะโกตะไหน่ดะลองญึนทุบปาปิ๊ดซอฟกุนเล่โกเผ่ซาปาปิ๊ดซอฟกุนเล่โกอไม้ปงเทปิ๊ดแท่ไล่ปา ဘူပလင်းကိုလိမ်မော်ရအဖုံးကြီးနဲ့ပြန်လဲပြီးဖုံးပါစစ်စစ်စံတမှုကတ်ကိုဖွင့်ပြီးညီညာတော်မျက်နှာပြင်ပေါ်တွင်တင်ပါထူးပစ်ပိုက်ဘူးပေါ်စီအဖြူရအဖုံးကိုလက်ဖွင့်ပြီးစစ်စစ်စံတမှုကတ်ပေါ်စီအပေါက်လေးထဲတို့အရေ30ထည့်ပါ15မိနစ်စောက်ပါမိနစ်30ထက်ပိုကြာအောင်စောက်ပါကတင်ရလက်ဒီတိကျမြည်မဟုတ်ပါဒါကြောင့်15မိနစ်တာစောက်ပါနက်ဂတီဗ်အနုလက္ခဏာစစ်ဆေးမှုရလက်အဖြစ်ဒီလိုင်းချောင်းတစ်ချောင်းပြလိမ့်မည်ဒီလိုမျိုး positive ပိုတွေးစီဒီရလက်အဖြစ်ဒီလိုင်းချောင်းနှစ်ချောင်းပြလိမ့်မည်ဤအရာအားလုံးဒီ covid အတွက် positive ပိုတွေးစီဒီအစမ်းတမှုဤဥပမာများဖြစ်သည်